ဒီမှာကကျွန်တော်ရန်နိုင်ပါ VO ရဲ့တပတ်အတွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဘောဘောလုံးလောကရဲ့ထိတ်တန့်စုတစ်ခုဖြစ်တဲ့ရွှေဘောလုံးစုဘယ်လော်နောစုကိုတော့ဒီနေ့အတွက်မပေးဖို့ဆုံးဖြတ်လိုက်ပါတယ်။အခုနှစ်လာလီဂါချန်ပီယံစုဟာတက်တန်းတစ်လျှောက်မှာအခက်ခဲဆုံးဖြစ်တယ်ဆိုပြီးတော့ Real Madrid အသင်းဥက္ကဋ္ဌ Florentino Perez ကပြောလိုက်ပါတယ်။ Tokyo Olympic ပြိုင်ပွဲဟာ Corona Virus အလွန်ကာလမှာတကမ္ဘာလုံးကိုစူးစူးစီးစီးနဲ့ပထမဆုံးအောင်ပွဲခံတဲ့ပြိုင်ပွဲဖြစ်လာမယ်လို့နိုင်ငံတကာအိုလံပစ်ကော်မတီကမျှော်လင့်နေပါတယ်ဒီလိုတပတ်တွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျာပထမဆုံးတော့ရွှေဘောလုံးစုအကြောင်းကိုပြောပြပေးပြပါတယ်ဘယ်လွန်ဒေါ်လို့ခေါ်တဲ့တစ်နှစ်တာအကောင်းဆုံးဘောလုံးသမားစုရွှေဘောလုံးစုကိုအခုနှစ်မှာမပေးဖို့ဆုံးဖြတ်လိုက်ပါပြီဒါဟာနှစ်ပေါင်း64နှစ်အတွင်းမှာပထမဆုံးအချိန်ရွှေဘောလုံးစုကိုမချီးမြှင့်တာဖြစ်ပါတယ်ကမ္ဘာတော်မှာဖြစ်နေတဲ့ COVID-19 ကပ်ရောဂါကြောင့်နိုင်ငံတကာဘောလုံးပွဲတွေရပ်ဆိုင်းထားခဲ့ရတာကြောင့်အခုလိုဆုံးဖြတ်လိုက်တာဖြစ်တယ်ဆိုပြီးတော့ပြင်းစစ်ဘောလုံးမဂ္ဂဇင်းကအတည်ပြုပါတယ်။ပြိုင်ပွဲတွေကိုနှစ်လပဲပုံမှန်ကစားခဲ့ရပြီးတော့ပြီးခဲ့တဲ့မတ်လကနေဂျွန်လအထိရနာထားခဲ့ရသလိုဂျန်တဲ့အချိန်မှာလည်းပွဲတွေကိုပုံမှန်ကျင်းပနေကြအနေထားမဟုတ်ပဲကျင်းပခဲ့ရကြောင်း၁၇လမှာနှစ်လပဲပုံမှန်အနေထားနဲ့ကစားရမှာဖြစ်တဲ့အတွက်အခုလိုမပေးဖို့ဆုံးဖြတ်လိုက်တာဖြစ်တယ်လို့ပြင်းစစ်ဘောလုံးမဂ္ဂဇင်းအက်ဒီတာချုပ်ပတ်စကောဖဲကညချက်ထဲမှာပြောထားပါတယ်။ဒီဘောလုံးမဂ္ဂဇင်းကကမောက်ခရလုတ်ပြီးတော့အားကစားသတင်းတောက်တွေကမဲပေးရွေးချယ်တဲ့ဒီတနစ်တာအကောင်းဆုံးဘောလုံးသမားစုဘယ်လန်ဒေါ်စုကို1956ကစပြီးတော့ချီးမြှင့်ခဲ့တာပါမနေ့တုန်းကတော့ဘာစီလိုနာတိုက်စင်မိုလီယိုနယ်မက်ဆီကဒီစုကိုရခဲ့တာပါဒီစုကိုတော့မက်ဆီက6ချိန်နဲ့အများဆုံးရထားပြီးတော့ပေါ်တူဂီတိုက်စင်မိုရိုနယ်ဒိုက9ချိန်နဲ့ဒုတိယအများဆုံးရထားတာဖြစ်ပါတယ်ခင်ဗျာစပိန်မှာတော့ရီယယ်မက်ဒရစ်အသင်းကလာလီဂါအမှတ်ပေးဖလားကိုအနိုင်ရပြီးတော့ချန်ပီယံဖြစ်သွားပါတယ်ဒါဟာ Real Madrid အသင်းအတွက်တော့ La Liga အမှတ်ပေးချန်ပီယံစုကို34ချိန်အနိုင်ရတာဖြစ်ပါတယ်။ Real Madrid အသင်းဥက္ကဋ္ဌ Florentino Perez ကတော့ဒီတစ်ချိန်အနိုင်ရတာဟာအခက်အခဲဆုံးဖြစ်တယ်ဆိုပြီးတော့ပြောလိုက်ပါတယ်။ Y esta liga la recordaremos durante toda la vida y será siempre la liga más difícil en el momento más ကျွန်တော်တို့ဒီအမှတ်ပေးချန်ပီယံစုကိုအမြဲတမ်းအမှတ်ရနေမှာဖြစ်ပြီးဒါကအခက်အခဲဆုံးအချိန်မှာရတဲ့အမှတ်ပေးချန်ပီယံစုဖလားဖြစ်ပါလေကျွန်တော်တို့ဒီသတင်းလုံးလဲစိတ်ရောကိုယ်ရောနှစ်ပြည်အစွမ်းကုန်ကြိုးစားကစားခဲ့ကြပါလေဒီအမှတ်ပေးချန်ပီယံစုကတမိုင်းဝင်မဲ့စုဖြစ်တယ်လို့အမြဲတမ်းအမှတ်ရနေမှာပါဒါပြန် Real Madrid နီးပြဇီဒန်းကလည်း La Liga မှာချန်ပီယံစုရတာက Champions League မှာအောင်မြင်မှုရတာထက်ပိုပြီးတော့ကြီးမားတယ်ဆိုပြီးတော့လည်းပြောလိုက်ပါတယ် C'est énorme Diga dime No no pero es enorme este es una lucha constante eso es ဒါကတိတ်ကိုကြီးမားတဲ့အောင်မြင်မှုပါတစ်ချိန်လုံးကစားနေရပြီ38ပွဲရှိတာလေဒီနေ့လိုအောင်မြင်မှုမျိုးရတဲ့အခါမှာကျွန်တော်အနေနဲ့ပထမအဦးဆုံးအားကစားသမားတွေကိုကျေးဇူးတင်မိပါတယ်ဘာလို့လဲဆိုတော့သူတို့ကကွင်းထဲမှာကစားရတာကိုဒါကအသင်းလိုက်ရတဲ့ကြီးမားတဲ့အောင်မြင်မှုပါလာလီဂါကိုအနိုင်ရဖို့ကတကယ်ခက်ခဲတာကြောင့်အခုလိုအနိုင်ရတဲ့အတွက်ကျွန်တော်ရန်ကိုဝမ်းသာပါတယ်ဗျာစပိန်လာလီဂါမှာတော့ရီယယ်မက်ဒရစ်အသင်းက34ချိန်နဲ့အများဆုံးပိုဆွဲထားပြီးတော့ဘာစီလိုနာက26ချိန်နဲ့ဒုတိယအများဆုံးရထားတာဖြစ်ပါတယ်ခင်ဗျာအင်္ဂလန် FA ဖလားဘောလုံးပွဲတွေမှာတော့လန်ဒန်နဲ့သင်းဖိုင်နယ်မှာဘိုလူးကြမှာပါ FA ဖလားဆီမီဖိုင်နယ်ပွဲတွေကိုပြီးခဲ့တဲ့စနေနဲ့တနင်္ဂနွေနေ့တွေမှာကစားခဲ့ကြတာမှာအာဆနယ်နဲ့မန်စီးတီး၊ချယ်ဆီနဲ့မန်ယူတို့ကစားခဲ့ကြပြီးတော့လန်ဒန်နဲ့သင်းနိုင်ပြီးတော့မန်ချက်စတာနဲ့သင်းရှုံးတာကြောင့်ဖိုင်နယ်မှာအာဆနယ်နဲ့ချယ်ဆီတို့တွေ့ကြမှာပါစနေနေ့ကအာစနယ်နဲ့မန်စီးတီးပွဲမှာအာစနယ်ကမန်စီးတီးကို2-0မရှိနဲ့နိုင်သွားပါတယ်။အာစနယ်အတွက်ဂိုးတွေကိုတော့တိုက်စင်မှုအိုဘမယန်းကပဲ2-0လုံးသွင်းပေးခဲ့တာပါ။မန်ယူနဲ့ချယ်ဆီတို့တနင်္ဂနွေနေ့ကကစားတဲ့ဒုတိယဆီမီဖိုင်နယ်မှာတော့ချယ်ဆီက3-2နဲ့နိုင်သွားပါတယ်။ချယ်ဆီအတွက်ဂိုးတွေကိုတော့ဂျရူးမေဆန်မောင့်တို့ကတကိုးစီသွင်းပေးခဲ့ပြီးတော့မန်ယူနောက်တန်းလူမကွာရလဲကိုကိုကိုတကိုးသွင်းခဲ့ပါတယ်။ဒီပွဲမှာချယ်ဆီဘက်ကမေဆန်မောင့်သွင်းတာဟာဂိုးဧရိယာအပြင်ကနေကန်သွင်းသွားတာဖြစ်ပြီးတော့မန်ယူကိုသမားဒီဟဲရဲ့အားနည်းချက်ကြောင့်ပေးလိုက်ရတာဖြစ်ပါတယ်။မန်ယူနီးပြဆိုရှယ်ကတော့ကိုသမားဒီဟဲအနေနဲ့ဒီလိုဘောလုံးမျိုးကိုတရားမှတရားစလုံးကာကွယ်နိုင်ပြီးတော့ဒီကိုဟာမပေးသင့်ပဲပေးလိုက်ရတာဖြစ်တယ်ဆိုပြီးတော့ပြောလိုက်ပါတယ်။ Everyone has to perform and everyone has a chance every time we perform to stake a claim. သူအနေနဲ့ဒုတိယကိုကာကွယ်နိုင်ခဲ့တဲ့ဆိုတာကိုဒေးဗစ်သိပါတယ်။ဒါပေမဲ့ဒါကပြီးတော့ပါပြီကျွန်တော်တို့အနေနဲ့လာမဲ့ဘော်ဒူးနေဘွဲကိုပဲအာယုံဆိုင်ပြီးတော့ဒါကိုပြင်ဆင်သွားရမှာပေါ့ဒီဘက်အနေနဲ့အဲ့ဒီဂိုးဝင်ပြီးတဲ့နောက်2ဂိုး3ဂိုးလောက်ကိုကာဝင်နိုင်ခဲ့ပြီမဲ့လေဘူးသမားတွေအမှလုံးမိရင်ပြန်ပြီးလိုက်ဆယ်ဖို့မလွယ်ဘူးဆိုတော့အများလေတွေးနေပါတယ် FA ဘလားဖိုင်နယ်ကိုတော့လာမဲ့ August လ1ရက်နေ့ကျရင်ဝမ်ဘလေးမှာအာဆနယ်နဲ့ Chelsea တို့ပိုလို့ကြမှာဖြစ်ပါတယ်ဘောလုံးသမားပြောင်းရွှေ့သတင်းတွေမှာတော့ဂျာမနီကဒေါ်တမန်အသင်းကဘာမင်ဂမ်စစ်တီးမှာကစားနေတဲ့ဂျူဘယ်လင်ဟမ်ကိုပေါင်26သန်းနဲ့ဝယ်လိုက်ပြီးတော့9နှစ်စာချုပ်ချုပ်လိုက်ပါတယ်ဒေါ်တမန်အသင်းကိုပြောင်းလာရတဲ့အတွက်ဂုဏ်ယူတယ်ဆိုပြီးတော့လဲ
Bellingham ကပြောပါတယ် Well for me I think it's the perfect club right now in this point in my development there's not a better club than Dortmund ကကျွန်တော်တို့အကောင်းဆုံးနဲ့အသင့်တော်ဆုံးအသင်းပါကစားသမားတယောက်အနေနဲ့ဖွံ့ဖြိုးတိုးတက်အောင်လုပ်ရမယ့်အချိန်မှာလူငယ်ပါရမီရှင်တွေကိုမွေးထုတ်ပြီးနောက်တစ်ဆင့်တက်အောင်လုပ်ပေးတဲ့နေရာမှာကမ္ဘာပေါ်မှာ Dortmund ထက်ကောင်းတာဘယ်မှမရှိပါဘူးကျွန်တော်အနေနဲ့ဒီမှာတိုးတက်အောင်လုပ်ပြီးအသင်းအတွက်လည်းစုတွေယူပေးချင်ပါတယ်ဗျာအသက်18နှစ်သာရှိသေးတဲ့ Bellingham ကိုအင်္ဂလန်အသင်းကြီးတချို့ကလည်းဝယ်ဖို့အတွက်စိတ်ဝင်စားနေတဲ့ကြားကပဲအခုလို Dortmund အသင်းကိုကြောင်းသွားခဲ့တာဖြစ်ပါတယ်ခင်ဗျာပြင်သစ်မှာတော့ Monaco အသင်းကတော့ဒီ Bayern နီးပြဟောင်း Nico Kovac ကိုနီးပြဖြစ်နဲ့ခန့်လိုက်ပါတယ် Monaco အသင်းဟာ Spain နီးပြ Robert Moreno ကိုထုတ်ပြီးသူ့နေရာမှာ Nico Kovac နဲ့အစားထိုးလိုက်တာဖြစ်တယ်လို့ Monaco အသင်းကပြီးခဲ့တဲ့တနင်္ဂနွေနေ့ကကြေညာခဲ့တာဖြစ်ပါတယ်ခင်ဗျာတိုကျိုအိုလံပစ်ပြိုင်ပွဲဟာကာယောဂအလွန်ကာလမှာတကဘာလုံးကိုစုစုပြီးပြီးနဲ့အောင်ပွဲခံစေမဲ့ပထမဆုံးပြိုင်ပွဲဖြစ်လာမယ်လို့မျှော်လင့်ကြောင်းနိုင်ငံတကာအိုလံပစ်ကော်မတီ IOC ဥက္ကဋ္ဌသောမတ်စ်ဘိုက်ကပြောလိုက်ပါတယ်တိုကျိုအိုလံပစ်ပြိုင်ပွဲကိုအခုနှစ်မှာကျင်းပဖို့အစီအစဉ်ထားပေမဲ့ကမ္ဘာတော်မှာဖြစ်နေတဲ့ COVID-19 ကာယောဂကြောင့်ရှင်းနှစ်2021ခုနှစ်မှာပြောင်းလဲကျင်းပသွားဖို့ဆုံးဖြတ်လိုက်တာဖြစ်ပါတယ်ပြိုင်ပွဲကိုတော့ငကိုစီစဉ်ထားတဲ့အားစားကွင်းတွေမှာပဲဒီကျင်းပသွားဖို့စီစဉ်ထားပေမဲ့ဒီ virus ကူးစက်မှုတွေကာကွယ်ဖို့နဲ့နိုင်ငံတွေမှာပြည်သက်တွေဘလောက်လက်ခံမယ်လက်မခံဘူးဆိုတာကိုပြောဖို့စောလွန်သေးတယ်လို့ Thomas Bach ကပြောကြားလိုက်တယ်ဆိုတာကိုတင်ပြရင်းနဲ့ပဲဒီတစ်ပတ်ရဲ့အားကစားကဏ္ဍကိုဒီမှာပဲအဆုံးသတ်လိုက်ပါတယ်ခင်ဗျာ